ဘင်္ဂလားရဲကနေတင်ပေးလိုက်တဲ့ဆက်လေကအဲ့ဒီဆက်လေပေါ်ကနေပြီးတော့ရေလေလေးရောက်လေရောက်ဟောဆွမ်းနာကမိထားတဲ့မိထားတာမဟုတ်ဘူးသူတို့ပေါ်သွားပြီးအကူကြီးတောင်းတဲ့သူတွေကိုလက်ပြန်ကျိုးတုပ်ပြီးတော့ဟူတခါတည်းရေထဲကိုကန်ချပါလေရောကန်ချတဲ့ခါမှာကောင်းလိုက်ရနော်ဒီဘဲနဲ့လွတ်လာတဲ့သူတယောက်ပဲရှိတယ်အားလုံးမင်္ဂလာနနခင်ပါကျွန်တော်ရဲ့ channel နဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဒီမနေ့မှဆိုလို့ချင်းရောမနေ့ကတရင်ထူးတရင်ကောင်းတွေမကြည့်လိုက်ရတဲ့သူတွေအတွက်ပထမဦးဆုံးအနေနဲ့မင်္ဂလာရှိတဲ့တရင်ကောင်းတွေကိုကျွန်တော်အရင်ဆုံးပြောပြမယ်ပြီးလို့ရှင်ထုံးစံအတမ်းမဲ့နောက်ဆုံးမှကျွန်တော်ရဲ့အတူတူ video fan ကိုကြည့်အောင်မနော်ဆိုတော့ပထမဦးဆုံးတရင်ကောင်းကပါလဲဆိုလို့ရှင်တော့မွန်တိုးတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်များရေကြောင်းမှထွက်ပြေးရာဘင်္ဂလားဒေ့ရှ်ကအဝံမခံ၍လေမြဖြင့်နှက်မြအတွက်မျိုးနေကြလို့ကျွန်တော်သိရှိရပါတယ်မနော်ဒါဟာတရင်ကောင်းပဲဖြစ်ပါတယ်အခုအနေထားမှာဆိုလို့ရှင်မင်းတို့ဘောမားတွေပြပြောနေရင်မင်းတို့ရဲ့ standard တက်မတော်ကြီးကမြန်မာမျိုးပေါ်မှာတောင်မှပြေးเสียရနေရမရှိဘဲနဲ့နိုင်ငံခြားထိထိပြေးနေရတာပေါ်ကရောက်သွားပြီပေါ့နော်အခုဆိုလို့ရှိရင်နိုင်ငံခြားကပါလက်မခံတော့တဲ့အနေအထားပေါ့နော်ဒါပထမဦးဆုံးတရင်ကောင်းမှဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီ video fan ကိုလည်းနောက်ဆုံးမှကျွန်တော်လည်းအတူတူကြည့်ရမှာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဘာလဲဆိုလို့ရှိရင်တော့မန္တလေးတောင်ပေါ်ကစံခန်းတွေဖိရှားပြီးစစ်အုပ်စုနေရာယူရလို့ကျွန်တော်သိရှိရပါတယ်ပြီးလို့ရှိရင်မန္တလေးမြို့ထေဝန်ထွက်လို့ရတဲ့လမ်းနဲ့နေရာတချို့မှာအကဲအတီတွေတိုးပြီးမှဖွင့်ထားတယ်လို့ကျွန်တော်သိရှိရပါတယ်ပေါ့နော်ဆိုအခုအနေထားမှာဆိုလို့ရှိရင်3နှစ်သားအရွယ်ပဲရှိသေးတဲ့မန္တလေး PDF ကိုမင်းတို့ကတော်လေးကိုကြောက်နေကြပြီပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့ဆွေဘူတွန်းစစ်ကောင်စီစခန်းတစ်ခုကို PDF များကအတင်းပိုက်နံခဲ့ပြီးအနည်းအနာမှရှိတဲ့ပြူရွာမှာစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းဆွတ်ခွာပြီးမှခွေပြေးဝှေ့ပြေးထွက်ပြေးသွားကြတယ်လို့ကျွန်တော်သိရှိရပါတယ်ပေါ့နော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကောင်းကလာရှူးမျိုးထောက်ပို့တက်မှာစစ်ကောင်စီတပ်ဖွဲ့ CU MNDA ထံလက်နက်ချအလင်းဝင်လာပြီး MNDA ကငွေ165တင်းချိမြင့်သွားလို့ကျွန်တော်သိရှိရပါတယ်ဗျာ။ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်။ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကောင်းကတောင်တာမြို့နယ်မှာရှိတဲ့အင်အား40ခန့်ရှိသောကျွေးတလင်းကျေးရွာဖြူစောတိစခန်းကိုဝန်ရောက်တက်ခိုင်းမှုမှာဆိုလို့ရှိရင်စစ်ကောင်စီတပ်ဖွဲ့နဲ့ဦးမတာပေါ်သွားပြီးဖြူစောတိ၄ဦးအရှင်ဖမ်းမိထားလို့ကျွန်တော်သိရှိရပါတယ်။ပြီးလို့ရှိရင်လက်နက်စီလက်နက်ခေရန်များတင်းစီရမင်ထားလို့ကျွန်တော်သိရှိရပါတယ်ဗျာ။ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်။ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့မွန်တော့ကញီချောင်းစီပွားရေးဆောင်တွင်တက်စွေတာတော့စစ်ကောင်စီတပ်ဖွဲ့ဝင်များစခန်းစွက်ခွာထွက်ပြေးသွား၍စီပွားရေးဆောင်ကိုအရခတ်တတော်အေကအပြည့်အဝထင်းချုပ်ထားလိုက်ပြီလို့ကျွန်တော်သိရှိရပါတယ်။ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဗျာ။ဟုတ်ပြီဒါဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးအနေနဲ့တရင်ထူးတရင်ကောင်းလေးတွေကိုကျွန်တော်အရင်ဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်။ပြီးလို့ရှိရင်ကျွန်တော် video fan ကိုတစ်ချက်ပြန်မှကြည့်ကြအောင်မနော်။ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်ကြည့်ရမယ့် video ကဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားတဲ့စခွေတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကပြန်ရင်းမှမောင်းထုတ်လို့မြင့်သေးမှမျိုးနေကြတဲ့မျက်နှာငယ်လေးနဲ့မျိုးနေကြတဲ့စခွေတွေကိုအာရပါရကြည့်ကြရအောင်မနော်။အဲ့ဒါမှကြည့်ကြပါဦး။ဟုတ်မှဘင်္ဂလားဒေ့ရှ်နိုင်ငံကရေတက်ကမောင်းထုတ်တာပေါ့နော်။အဲ့ဒါမှမင်းတို့ဘောမားရဲ့ social level ပါလေရှိကြပါဦး။အဲ့အဲ့ဒါမှလေးလေးထောင်ပြရအောင်နော်။ကြည့်ကြပါဦးကြည့်ကြပါဦးမျက်နှာငယ်လေးနဲ့အင်ကြည့်တော့မဝဲကြဘူးနော်အဲ့ဒီမှာကနေချက်ဆွန်တဆေကြီးနေနော်မျက်နှာငယ်လေးနဲ့အိုးအဲ့ဒီမှာကြည့်ကြပါဦးပြန်ပြီးမှမောင်းထုတ်ခံရတယ်မင်းတို့စကူရီနော်စကူရီနော်အမေအမကြည့်ကြပါဦးမျက်နှာငယ်လေးနဲ့ပြန်သွားကြပြီနော်နိပေါင်း90ကျော်တိဆောက်ထားတဲ့တမတော်ကြီးနော်မင်းတို့စီတတားတရားကျော်ဘင်္ဂလားဒေ့ရှ်ကလက်မခံ၍မောင်တော်နင်းမြင့်တင်မျိုးမတွေအကူနေတမတော်ကြီးပေါ့နော်ဒီထိုးစစ်ကြောင့်ဆက်လီနစီဖြင့်ထွက်ပြေးသွားသောစစ်ကောင်စီတပ်သားတရာကျော်ဘင်္ဂလားဒေ့ရှ်ဘက်ကလက်မခံ၍မောင်တော်နင်းမြင့်အတွင်ရောနေကြောင်းသိရတာကတင်ဆက်တာပေါ့နော်ဒီဗီဒီယိုဖန်ကချင်းအလုံးစုံတင်ပိုင်နိုင်ရဲ့ AD ကထိုးစစ်ဆင်တိုက်ခိုက်နေ၍စစ်ကောင်စီတပ်သားတရာကျော်မှဆက်လီနစီဖြင့်ဘင်္ဂလားဒေ့ရှ်ဘက်ဝင်ရောက်ရန်ဇူလိုင်လ14ရက်နေ့ကကြိမ်းပန်းခဲ့သည်တိုးတော်လည်းဘင်္ဂလားဒေ့ရှ်နယ်ခြားစောင့်တပ်ကတားဆီးပိတ်ပင်မှုကြောင့်
မောင်တော်မျိုးတို့လည်းမလာရဲပဲနင့်မြက်အတွင်တောင်တင်းမျိုးနေခြင်းဖြစ်ကြောင်းဘင်္ဂလားဒေ့ရှ်သတင်းများကဖော်ပြကြသည်။အဆိုပါစစ်ကောင်စီတပ်သားတရကျော်မှညီကဲတို့ဖြစ်ပျက်နေကြသည်။နောက်ဆုံးရှိလေပါလေရှိကြပါအောင်ဘင်္ဂလားဒေ့ရှ်ဘက်ကလည်းထုတ်ဖော်မပြောသလိုစစ်ကောင်စီဘက်ကလည်းတုံ့ပြန်မှုများမပြုရသေးပေ။တက်မတော်ဆိုရင်မှအမြင်ခံထားတော့မှာနော်။စစ်ကောင်စီတပ်သားများမှလက်နက်အပြည့်စုံဖြင့်ဘင်္ဂလားဒေ့ရှ်ကိုကျူတင်အကြောင်းကြားခြင်းရှိပေကျူးကျော်ဝင်ရောက်ကြိုးပမ်းမှုကြောင့်တပ်ကဟန်တားခဲ့ကြောင်းဘင်္ဂလားဒေ့ရှ်အရာရှိတဦးကပြောဆိုထားသည်မေရှောကလ်တေကေဘူမာရာဝစ်ဆူတေစီလမ်အီမိုတေအမ်ဂျတတေကလမ်ဂျေဘာဘာဘူမ်ဘာစတင်းဟောရ်ပိုရေကာလာဒွိုင်းမေကအချ္ဆဒီတိုဟေယတ်ဟုတ်ပြီဗောနော်အဲဆိုပြီလို့ရှိရင်ဘိုးမပြောင်ကြီးကဒီကိစ္စနဲ့ပတ်သက်ပြီးမှပြောထားတဲ့ဥစ္စာလေးကိုအတူတူနားထောင်ကြရအောင်ဗောနော်အရန်ကိုသဘောကျစရာကောင်းပါတယ်ဗောနော်ဘုံရဲ့လက်အောက်မှာကြရှုံးသွားရကြဆုံးသွားကြတော့အဲ့ဒီမှာရှိရင်လည်းစစ်တီစစ်တီရဲပေါ့ဗျာအားလုံးအင်အားပေါ့20လောက်ရှိတယ်အဲ့ဒီတရားကြောပါတက်လူပြီးတော့ပြေးရတာပေါ့ဗျာပြေးတဲ့ခါနောက်ဆုံးဖြစ်ချင်တာဖြစ်တော့ွားဆိုပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုဖတ်ပြေးတယ်ဆက်လီနေဖတ်ပြေးတဲ့အခါမှာလွတ်သွားပါတယ်ဒီတပုံရဲ့လက်ထဲကတော့လွတ်သွားတယ်လက်သားကကြောင့်မို့သူ့ကိုအေးအေးတပုံနဲ့နော်ရှင်တော့အသက်ဘေးကလွတ်သွားပါဆက်ကြီးနဲ့နော်အေးရမီလို့ရှိနေဟိုကရှင်းမအောင်ရှင်းမအောင်မင်းတို့လက်နဲ့မှမချတာနော်တို့တပုံစီမှာလည်းဒူးမထောက်ချင်ဘူးအဲ့တော့အသက်အန္တရာယ်နဲ့တို့ကြုံတဲ့ခါမှာတို့ဖြစ်ချင်တာဖြစ်ဆိုပြီးတော့ဆက်လီနဲ့ဘင်္ဂလားဒေ့ရှ်တဲကိုဝင်ပြေးသွားပါတယ်ဝင်ပြေးတော့လီနဲ့ဝင်ပြေးတာပါဗျာနော်ပြေးတဲ့ခါမှာဘင်္ဂလားဒေ့ရှ်ကလည်းမစိုးပါဘူးဘင်္ဂလားဒေ့ရှ်ကကမ်းခြေဆောက်လို့ပဲခေါ်မလားနေချားဆောက်လို့ပဲခေါ်မလားရဲလို့ပဲခေါ်မလားပေါ့နော်အဲ့ဒီရဲကလည်းလက်ခံပါတယ်အေးရလာပေါ့ဘာပဲဖြစ်ဖြစ်တော့လာခဲ့ပေါ့ဟိုလဲရောက်လဲရောက်ပေါ့အရင်ဥဆုံးနဲ့သူတို့ကိုဖုံးနေရင်သိမ်းပါလေဘင်္ဂလားဒေ့ရှ်ဘင်္ဂလားဒေ့ရှ်ရဲ့ရဖုံးနေပြအတော့တောင်ကြံအကုန်လုံးပေးအကုန်လုံးပေးလိုက်ရတယ်ရောက်ချင်းသမီးတွေပြောဆိုတာပြေးပါလေတည့်ရနေရကောင်းကောင်းထားပါလေပြီးလို့ရှိရင်ထာနေစခန်းကိုပြန်ပို့မယ်လို့ထင်ခဲ့ကြတယ်ပေါ့ဗျာဆိုတော့ပြောတဲ့နေချားဆောင်ငါးကိုပဲဖြစ်ဖြစ်စစ်တွေကိုပဲဖြစ်ဖြစ်ပေါ့ဗျာနော်အဲသူတို့ကိုပြန်ပို့မယ်လို့ထင်နေတာအဲ့ဒါအဟုတ်ကြီးနဲ့ပေါ့နောက်တရက်လောက်နေတဲ့ခါကျတော့ကန်းကြီးဆောင်ကဘာပြောလဲဆိုရှင်အားလုံးကိုတင်းမို့ပေါ့ပြန်တင်းတယ်။တင်းပြီးတော့ဇလန်းကစပြီနော်ဒီလူတွေအားလုံးကိုကျိုးတော့တုတ်လိုက်တယ်။ကျိုးတုတ်ပြီးတော့ဩကျိုးပါတုတ်တာတင်းပေးလိုက်တယ်။တင်းပေးလိုက်တဲ့ဆက်လီကဘသူဆက်လီတော့မသိဘူးပေါ့ဗျာနော်။အဲ့ဒီကန်းကြီးဆောင်ဘင်္ဂလားရဲကနေတင်းပေးလိုက်တဲ့ဆက်လီကအဲ့ဒီဆက်လီပေါ်ကနေပြီးတော့ရေလေလေးရောက်လေးရောက်ရောဆောနာကမိထားတဲ့မိထားတာမဟုတ်ဘူးသူတို့ပေါ်သွားပြီးအခုညီတောင်းတဲ့သူတွေကိုလက်ပြန်ကျိုးတုတ်ပြီးတော့ဟိုးအခါတည်းရေတဲကိုကန်ချပါလေရောကန်ချတဲ့ခါမှာကောင်းလိုက်တာနော်ဒီပဲနဲ့လွတ်လာတဲ့သူတယောက်ပဲရှိတယ်လို့ကြားဟိုးတရားထဲမှာတယောက်ပဲလွတ်လာတယ်ကြောက်နေပြီအဲ့တော့အားရစရာပဲထက်တယ်ထက်ပြီးတော့အခုလိုမျိုးပေါ့မိတဲ့သူတွေအကုန်လုံးပေါ့အဲ့လိုမျိုးပြစ်ချနေရေတဲကိုကန်ချပြီးအပြောက်ရှင်းတဲ့ပုံစံမျိုးတွေရှိခုဆိုရင်လေချောင်းဆောင်နေစစ်တီတွေအားလုံးကရင်ဆိုင်နေရပါတယ်။ဟုတ်တယ်ကောင်းပဲ။ဟောင်းမောင်ကြီးကြီးကကျန်တဲ့စခန်းငယ်လေးတွေကိုစစ်ဖို့မပြောနဲ့။သူတော်မအခန်းထဲကထွက်ရလားလို့ဆိုတဲ့မေးခွန်းတွေကမေးခွန်းထုတ်နေကြတယ်။အဲ့ဒီလေချောင်းဆောင်ငါးတဲကနေပြီးတော့လေချောင်းဆောင်စခန်းဆိုတာအကြီးပဲစခန်းကြီးထဲမှာခေါင်းမောင်ကြီးထိုင်နေတယ်။အဲ့ခေါင်းမောင်ကြီးကြီးကအပြင်အောင်ထွက်ဖို့မပြောနဲ့။သူခန်းထဲအောင်သူအပြင်မှာထွက်တဲ့ပုံစံမျိုးတွေထိကျွန်တော်ကြားသိနေရတာ။အဲ့ဒါအနေနဲ့မပါလို့တာလဲ။နောက်စားကနေလည်းဒီလူတွေကိုပုံမှန်အားဖြင့်လေရင်နဲ့ပြန်ခေါ်တာတွေတင်းမောနဲ့ပြန်ခေါ်တာတွေရှိတယ်။အင်း။အဲ့တော့နာဆာကအနေနဲ့ကဟိုဘက်ကိုလက်မခံတဲ့လို့ပြောထားလား။ဒီမောင်တော်ချင်းနေပေါ့။မောင်တော်ချင်းနေမှာခင်ဗျားတို့ဒီစစ်ကိုခင်ဗျားတို့ဘလို့တိုက်မှာလဲ။တိုက်မှာလားမတိုက်ဘူးလားမတိုက်ဘူးဖြစ်ဆိုလို့ရှိရင်ခွာလို့ရတဲ့အချိန်မှာခွာခဲ့တာကောင်းတယ်။အခုတော့ခွာလို့လည်းမရတော့ဘူး။သူတေကိုတေတိုက်ရမယ့်အချိန်တွေဖြစ်တယ်။သူတေကိုတေတိုက်ရမယ့်အချိန်တွေမှာဆိုလို့ရှိရင်လည်းခင်ဗျားတို့ရဲ့အထက်လူကြီးမင်းနာဆာကလူကြီးမင်းများရဲ့မပြတ်သားမှုဆောင်ရွက်ချက်မပြတ်သားမှုဟာဆိုလို့ရှိရင်မြေပြင်မှာတတော်ကိုဒုက္ခရောက်နေစေပါလေ။အဲ့တော့တိုက်မယ်ဆိုလို့ရှိရင်တိုက်ပါမတိုက်ဘူး။မင်းတို့ရှုံးတော့မှာတက်ဖွဲ့ခုလည်းတိုက်နေတာပဲနာမမနေတာနော်။ကျွန်တော်တို့နောက်ဆုတ်ခိုင်းလိုက်တာတော့အားလုံးအတွက်ကောင်းတယ်။ဟေးရခိုင်ပြည်နယ်ကအကုန်လုံးရပါတယ်လေနော်။နောက်ဆုတ်ကြတော့နော်။ဘာလဲအဲ့မှာနည်းမြေကန်းစစ်တီတွေရဲ့လက်နက်နဲ့ခင်ဗျားတို့ဟိုဒီတပုံရဲ့လက်နက်နဲ့ရှင်တိလိုက်မယ်ဟေ့ဆိုရှင်လဲတပုံလက်နက်ကခင်ဗျားတို့စီကရတဲ့လက်နက်တပုံသုံးမှာမဟုတ်ဘူးလို့ကျွန်တော်ထင်နေရကျွန်တော်ကြည့်တာတော့ခင်ဗျားတို့စီကရတဲ့ MA1 တို့ကျွန်တော် MA series တွေတပုံသုံးမှာမဟုတ်ပါဘူး။သုံးမသုံးချင်တာ
ိတ်တိတာလာပါလဲဆိုတော့တပုံပြစ်လိုက်တဲ့လက်နက်ကဘယ်ကဘလို့ထောက်ပံ့ထားလဲတော့ကျွန်တော်မသိဘူးပေါ့နော်တပုံပြစ်တဲ့လိုက်တဲ့လက်နက်ကအုပ်နေရာမှာပေါက်ထွက်တယ်အဲအုတ်ရံမှာကာလို့မရတဲ့အခြေအနေမျိုးတွေရှိတယ်။မင်းတို့ဘုံမတွေကြားရနော်။အဲဟုတ်ပြီဒါဆိုရှင်အခုအနေထားမှာဆိုလို့ရှင်တော့မင်းတို့ဘုံမတွေအာကုန်းတွေစခရစ်တက်မတော်ကြီးကပြည်ပေါ်လုံးဝမရှိတဲ့အနေထားရောက်သွားပြီးရခိုင်ပြည်နယ်မှာဆိုလို့ရှင်တော့ဘင်္ဂလားဒေ့ရှ်နိုင်ငံကလည်းအပြည့်လို့မရတော့ဘူး။အဲတကြောင်မလို့အာရခတ်တရော်အေစီမှာလက်နက်ချအညံခံမလားဒါမှမဟုတ်ရင်အတိခံမလားကြည့်လန်ရွေးကြပါနော်အခုဒါဆိုရှင်နောက်တစ်ခုကပါလဲဆိုလို့ရှင်အခုတလောဒီရှမ်းမြောင်းနဲ့ပတ်သက်ပြီးမှဆွေးနွေးသုံးသက်ချက်နဲ့ဒီစစ်ကောင်စီကလုပ်မဲ့ရွေးကောက်ပွဲရဲ့သုံးသက်ချက်ကိုတူတူနားထောင်ကြအောင်ပါနော်ရုပ်ဆိုရကဂျွန်လအကုန်မှာမြန်မာနိုင်ငံတမရဟောင်းဦးသိန်းစိန်နော်နောက်ပြီးတော့ဇူလိုင်လဇန်းမှာပဲဒုတိယပို့ချုပ်မှုကြီးဆိုဝင်းတို့ကိုတရုတ်ပြည်ကိုဖိတ်ခေါ်ခဲ့တယ်ဒါဇာတိုက်ဆိုသလိုဖြစ်လာနော်ဦးသိန်းစိန်ကတော့အတူရှင်တွဲနေမူ9ရက်နှစ်30ပြည့်ခန်းနာကိုသွားလာပြီးတော့ဒုတက်ချုပ်ကတော့ရှန်ဟိုင်းပူပေါင်းဆွေအဖွဲ့ရဲ့အစိမ်းရောင်ဖွံ့ဖြိုးရေးတိုးတက်ရေးပုံရံကိုသွားတက်တာဖြစ်တယ်လူကြတာကဦးသိန်းစိန်ခီးစင်မှာရောဒုတက်ချုပ်ခီးစင်မှာမသွားခင်မှာစကောင်းတော်မင်းအောင်လိုက်နဲ့၃နာရီလောက်ကြာတွေးခဲ့ကြသလိုနှစ်ယောက်စလုံးကတရုတ်ကိုယ်စားလှယ်နဲ့တွေးတဲ့အချိန်မှာ2025နှစ်9ခုနှစ်အတွင်းမှာရွေးကောက်ပွဲကိုတေချာပေါက်ကျင်းပမယ်ဆိုတာမျိုးပြောခဲ့ကြတာဖြစ်တယ်။ဦးသိန်းစိန်ကတရုတ်သမ္မတရှီကျင်းပင်နဲ့ရောနိုင်ငံရေးဝန်ကြီးဝန်ကြီးတို့နဲ့ပါတွေ့ဆုံဝင်ရသလိုတရုတ်နိုင်ငံရေးဝန်ကြီးကဦးသိန်းစိန်နဲ့တွေ့ဆုံချိန်မှာဗိုလ်ချုပ်မင်းမင်းအောင်လှိုင်ကိုအာဏာစွန့်ရေးနားချပေးဖို့ပြောခဲ့တယ်လို့စင်ကာပူက Channel News Asia ကသတင်းမှပေါ်ပြခဲ့တာရှိတယ်။ဒါအလေးထားရမယ့်သတင်းတခုပါဒုတက်ချုပ်ဆိုဝင်ကတော့ချစ်ကြည်ရေးနဲ့ပူပေါင်းဆောင်ရွက်ရေးကော်မရှင်ဥက္ကဋ္ဌရှမ်းရွက်ရွယ်နဲ့နေဆက်ဒီငင်းရင်းမြန်မာနိုင်ငံမှာတရုတ်ရင်းနှီးမြှုပ်နှံမှုတွေနဲ့လုံခြုံရေးအွန်လိုင်းလိမ်လည်မှုပပပကုန်းသွယ်ရေးဒါပြီးရွေးကောက်ပွဲအကြောင်းဆွေးနွေးခဲ့တယ်လို့သိရပါတယ်ဒုတက်ချုပ်ကအဲ့ဒီခီးစင်မှာတရုတ်နိုင်ငံကနေလက်နက်များပြားဝယ်ဖို့လုပ်ခဲ့တယ်ဆိုတဲ့သတင်းတွေကောလာဟလတွေလည်းထွက်ခဲ့တာရှိပါအဲ့တော့ဒီသူတွေရဲ့ခီးစင်တွေဟိုကြည့်လို့ရှိရင်ဦးသိန်းစိန်ကနော်ဒုတက်ချုပ်ပေါ်ပေါ်ချုပ်မှုကြီးဆိုဝင်ငါတို့နှစ်ယောက်လုံးကမြန်မာပြည်ရဲ့ရွေးကောက်ပွဲကိစ္စ highlight လုပ်ပြီးပြောတာ။နောက်တခိုင်နဲ့ရှမ်းမြောက်ကတိုက်ပွဲတွေကိစ္စပြောရရင်တော့ဒီတိုက်ပွဲတွေတားဖို့ဆိုတဲ့ဟာပေါ့လေ။နော်။ပြီးရင်တရုတ်စီမံကိန်းတွေနဲ့ပတ်သက်ပြီးတော့အာမခံနေဆိုတဲ့ဟာမျိုးပြောတာ။ပြောရရင်တော့ဒါတွေအကုန်လုံးကမင်းအောင်လိုင်လိုချင်တဲ့လမ်းကြောင်းတရုတ်ဘက်ကိုတင်ပါတာ။ဒါပေမဲ့တရုတ်ဘက်ကတော့2025မှာရွေးကောက်ပွဲကိုမင်းအောင်လိုင်ဦးစီးကျင်းပတာတဲ့ဂျာပြတ်အစိုးရတရက်ကနေဦးဆောင်စေချင်တယ်ဆိုတာပြောတာနှစ်ခုကတူတယောင်ယောင်နဲ့မတူတာတွေတွေ့ရတယ်။တဘောကတော့မင်းအွန်လိုင်းကိုအာနာစွန်ဖို့ဦးသိန်းစိန်ကိုဝန်ကြီးကနားချခိုင်းနေတာဒါမှသာလည်းအောင်မြင်မယ်ဆိုတဲ့သဘောပြောတာရှိတယ်။တရုတ်ရဲ့ယူဆကတော့မင်းအွန်လိုင်းရှိနေတဲ့မြတ်စစ်မီတောက်မှာပြတ်တော့ယူကောက်ဘွဲဝင်ဖို့လည်းအောင်မြင်မှုမလွယ်ဘူးနော်ဂျာပြတ်အစိုးရတခုကနေဦးဆောင်ရင် NLD ပါတီကိုဝင်ရောက်ရှင်ပြိုင်စေတာမျိုးဖြစ်လာမယ်ဆိုရင်ပြည်သူတွေအထူးသဖြင့်တော့ဗမာမဲဆန္ဒနယ်တွေကကျဉ်တ်လိုက်မယ်လို့ယူဆပုံရ။နောက်ပြီးတော့စစ်ကောင်စီဖွဲ့ဝင်တွေတရုတ်ပြည်ကိုလာတိုင်းတရုတ်ကိုယ်စားလှယ်တွေမြန်မာပြည်ကိုလာတိုင်းဒေါ်အောင်ဆန်းစုကြည်ကိုတွေးခွင့်တောင်းတာကရှိတာတော့သူတို့ကဒေါ်အောင်ဆန်းစုကြည်ကိုပြစ်မထားဘူးဆိုတာမျိုးလည်းပြတတ်တာမျိုးလည်းဖြစ်နိုင်တယ်။ဒါပေမဲ့တရုတ်ရဲ့ဇက်ညွန်းကိုဦးသိန်းစိန်ကမင်းအွန်လိုင်းကိုဓာတ်ရိုက်ပြောရဲပါမလား။တကယ်လို့ပြောရင်လည်းမင်းအွန်လိုင်းကနားထောင်ပါမလားဆိုတာတန်တရားဖြစ်เสียရှိပါတယ်။နောက်ပြီးတော့မင်းအွန်လိုင်းကတရုတ်မလိုလားဒီအောင်တရုတ်ကဒီလမ်းတော့ကိုသဘောမတူဟိုဒီတိုင်အောင်လေသူရဲ့ထွက်ပေါက်လို့ယူဆတဲ့ရွေးကောက်ပွဲကိုမရရအောင်လုပ်ပြီးတော့နော်သူပါဝင်တဲ့ရွေးကောက်ပွဲအလွန်ကာလကိုသူကစဉ်းစားနေမှာပြီးရင်ဒီမိုကရေစီအတူရောင်းတဲ့သူကို legitimacy တရားဝင်မှုရအောင်ကြိုးစားတဲ့ဟာစဉ်းစားတာတရုတ်ကစဉ်းစားတာမင်းအောင်လိုက်မပါတဲ့စစ်ကောင်စစ်တပ်တရားဝင်မှုရအောင်ကြိုးစားတာအဲ့ဒီနှစ်ခုကဟာနေတရုတ်နိုင်ငံသားရဲ့မူဝါဒအဖွဲ့ဖြစ်တဲ့ China US Focus မှာပမောက်ကတူကပြောတယ်ဟာအာနာသိန်းစစ်ကောင်းဆောင်မှာနောက်ဆက်ခံမဲ့သူရှင်းရှင်းလင်းလင်းသတ်မှတ်မထားတာပြဿနာဖြစ်နေတာတော့ဖြစ်နေတာကြောင့်စစ်ကောင်စီတဖက်တည်းကိုဆက်ဆံဖို့တဲ့ဗက်ပေါင်းစုံနဲ့အိုထီးတွေ့ဆက်ဆံဖို့လက်ရှိအခြေအနေကအိန္ဒိယသမုဒ္ဒရာနဲ့အရှေ့တောင်အာရှဒေသနှစ်ခုလုံးရဲ့တည်ငြိမ်ရေးကိုထိခိုက်နေတာကိုစစ်ကောင်းဆောင်တွေသိရှိဖို့ EAO နဲ့ပြန်ပက်တီကိုနှီးပြွာတွေပြန်လည်တုံ့တက်ပြီးတော့စစ်တပ်အနေနဲ့ထပ်ပေါက်ရှာဖို့တရုတ်ဆိုရအနေနဲ့ဖိအားပေးဖို့လိုတယ်လို့တိုက်တွန်းထားတယ်တိုက်တွန်းထားတဲ့အတိုင်းစိတ်ဝင်စားချက်ကောင်းပါတယ်။အပေါ်ကတော့တရုတ်ကမြန်မာစစ်တပ်ကိုရှိနေခြင်းနဲ့သို့တော်အားနည်းတဲ့မြန်မာစစ်တပ်ပေါ့။တစ်ဖက်မှာလည်းသူနဲ့ဆက်ဆံနေတဲ့ EAO တွေနဲ့လည်းဆက်ဆံနေ EAO တွေဘက်ကလည်း
ဲ့အနိုင်ရသွားမှာကိုလည်းမလို့ချင်ပြန်ဘူးเนาะတော့ဒီခုကန်တော်လိုင်းရင်အားသူတွေကနေပြီးတော့တိမ့်သွားမှာလည်းမလို့ချင်ပြန်ဘူးနောက်နောက်နောက်ညနေနဲ့ဆက်ဆံမှုအလေးထားတဲ့အန်ယူဂျီကိုလည်းအသားမပေးချင်ဘူးဗမာအုပ်စုမှာဖက်ဒရယ်ဒီမိုကရေစီဆိုတာတဲ့သူ့ကိုလိုလားတဲ့အုပ်စုဖြစ်စေချင်ပုံရတယ်အဲ့တော့ဒီချိန်ကတော့မင်းအောင်လိုင်းတွေအနိုင်ဆုံးဖြစ်လာဟုတ်ပြီဒီတို့ချိန်မှာကိုကန့်ကမနေရဆိုရင်တဖက်သက်အပြစ်ကရစေကြီးကြည်ညာအဲ့ဒါဘာကြောင့်ဖြစ်တယ်လဲဒီဟာနဲ့ဆက်ဆက်သလားချိန်နေပါလေကိုကန့်နဲ့တရုတ်နဲ့ဆက်ဆက်မှုရှိနေတယ်သူရဲ့ချိန်ညာချက်မှာကိုတွေ့ရတယ်တရုတ်ကွန်မြူနစ်ပါတီရဲ့ဒီဆွေးနွေးပွဲပေါ့လေအဲ့ဒီဟာရှိတဲ့အတွက်ဂုံပြူတဲ့အနေနဲ့အနာပေးထားတာဖြစ်စစ်မတိုက်ပဲနေတာဖြစ်တယ်အဲ့တော့မြန်မာတချို့မှာဒါကြီးကတမျိုးကြီးဖြစ်သွားတာပေါ့တရုတ်ကွန်မြူနစ်ပါတီစီဝေးကဘာဖြစ်လို့ဟိုစစ်ကိုနားရတာလဲတရုတ်ဟိုအာဏာပိုင်နေနေနဲ့မြန်မာစစ်တပ်ဒီတိုင်းသားလက်နက်ကိုင်နေမြန်မာပြည်မှာဖြစ်နေတဲ့စစ်မှတ်တွေနဲ့ပတ်သက်ပြီးတော့သူတို့အနိကက်စောင့်ကြည့်မှာသိကြပါတယ်နောက်တစ်ချက်ကတော့ကိုကန့်မကိုတိုင်ကအချိန်လိုချင်တာမင်းဒီချိန်ညာချက်မတိုင်ခင်မှာလောက်ကင်ကိုဟိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်တာမျိုးတွေလုပ်တယ်ဒါကအပြည့်စည်တွေများစီတယ်အဲ့တော့ကိုကန့်အနေနဲ့အရင်တော့ကလာရှိုးကိုတိုက်ဖို့တောင်သူတွန့်ဆုပ်ပြီးတော့အနေထားရှိခဲ့တဲ့အနေဒါအခုပုံစံတစ်မျိုးစဉ်းစားချက်တစ်မျိုးပြောင်းတာဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒီအတွက်သူချိန်ယူနေတာလည်းဖြစ်နိုင်တယ်နှစ်ခုစလုံးကတပြိုင်တည်းဖြစ်လာတာဖြစ်နိုင်တယ်အဲ့တော့ဆက်ဆက်မှုရှိသလားဆိုတော့တရုတ်ကအရှိမောက်ဒေတာဆစ်စင်ရေးတွေနဲ့ခွဲပြီးတော့စဉ်းစားလို့မတင်တော့ဘူးเนาะဒါတွေကတရုတ်နိုင်ငံသူ့ရဲ့ပေါ်မူဝါဒ policy မှာကိုဟိုဒီဒေတာတွေအတွင်းလုံခြုံရေးတွေပါနေနဲ့လဲသူကဆက်ဆက်ပြီးတော့ချိတ်ဆက်ထားတာရှိတယ်ဘလို့ပဲဖြစ်ဖြစ်ဒီအခြေအနေကတော့တရုတ်နဲ့ချိတ်ဆက်ပြောရရင်မင်းအွန်လိုင်းအတွက်အနိုင်ဆုံးအဆိုးဆုံးအနေထားရောက်လာတာတရုတ်ကမင်းအွန်လိုင်းမပါတဲ့ဇက်ညွန်းကိုလူသိရှင်ကြားထုတ်ပြောလာတာဒါမျိုးပြောခံရတာမင်းအွန်လိုင်းအတွက်တော့အတော်ခံရခက်เสียခံပြင်းเสียနားကြားရခက်เสียဖြစ်တယ်နော်အဲ့တော့တရုတ်ကအခုလိုကောင်းကောင်းပြောလို့မရလို့ရှစ်ဆက်တိုးမလားနော်ဘလိုနည်းနဲ့သူ့ကိုဟိုဆွဲချဖယ်ရှားတာလုံမလားဒါမှမဟုတ်သူ့ဘေးနားမှာရှိနေတဲ့လူတွေကိုဖယ်ရှားပြီးတော့မင်းအောင်လိုင်းအားနေသွားအောင်လုံမလားထပ်ပြီးတော့လုံမလားနော်မင်းအောင်လိုင်းအီအာနာကိုစွန့်သွားအောင်စီမံဆောင်ရွက်မှုတွေဆက်ရှစ်တိုးလုံမလားဒါမှမဟုတ်ရင်ရှမ်းမြောက်မှာအကုန်လုံးမြို့သိမ်းပြည်နယ်သိမ်းတွေဖြစ်ကုန်အောင်ပံ့ပိုးတာတွေအထိလုံးပါလားနော်မေခွန်းတွေကတော့အများကြီးဖြစ်နေပါတယ်မြန်မာနိုင်ငံထဲမှာနော်ကချင်နဲ့ရှမ်းမြောက်ဒေသအပြင်ရခိုင်ပြည်နယ်ထဲမှာတရုတ်ရဲ့အကျိုးစီးပွားတွေကအများကြီးရှိတယ်မြန်မာနိုင်ငံကတရုတ်အတွက်အရေးကြီးတဲ့ခုနကကျွန်တော်ပြောတဲ့လုံခြုံရေးမက္ကလာမလကအကြက်တဲကိုဖြည့်ရှင်းပေးနိုင်တဲ့အိန္ဒိယသမုဒ္ဒရာထပ်ပေါက်ရှိတဲ့နိုင်ငံဖြစ်တယ်နောက်တစ်ဆယ်နှစ်ဆက်ကွန်ဆစ်စင်ရေးပြီးမှကုံသွေးဆောင်တွေတိဆောင်မဲ့ချင်းရွှေဟောနန်ကန်ကျူကုတ်ပန်ဆိုင်ကိုစစ်ကောင်စီကလက်လွတ်ခဲ့ရတယ်တစ်ဆယ်နှစ်ဆက်ကွန်ဆစ်ဆိုင်ရဲ့ဒုတိယပိုင်းမှာတော့မန်လေးမူဆယ်ရထားလမ်းရေနံတဘာဝတံငွေပိုင်လိုင်းစီမံကိန်းနေဆက်ဖြတ်ကျော်ဓာအားလိုင်းစီမံကိန်းဂုံတိတ်တရားနဲ့လမ်းစီမံကိန်းတွေရှိတဲ့နေရာတွေမှာတိုက်ပွဲတွေပြင်းထန်နေတာဒါတိုက်ဆိုင်မှုတသက်မဟုတ်ဘူးလို့ပြောလို့ရတယ်တရုတ်နိုင်ငံရဲ့အနောက်တောင်ပိုင်းပြည်နယ်တွေကိုဒီပိုင်လိုင်းအားတစ်ဆင့်ဆက်သွယ်တဲ့ရေနံနဲ့ရေမြစ်တွေဟာရခိုင်ပြည်နယ်ရန်ပြဲကျွန်းကနေပြီးတော့လာတာဖြစ်တယ်နောက်ပြီးတော့ဒီရမ်ဘဲကျွန်းမှာဒေါ်လာဘီလီယံပေါင်းများစွာရင်းနှီးမြှုပ်နှံမဲ့ကြောက်ဖြူရင်းနှီးမဲ့ခင်ရှိနေပြီးတော့ကြောက်ဖြူနဲ့ကလည်းကတရုတ်ရဲ့အခြေခံအဆောက်အုံတွေအများပြားရှိတယ်ရမ်ဘဲမြို့နယ်ကို AA ကထိန်းချုပ်ထားတယ် AA ကလက်ရှိမှာမြို့နယ်များပြားကိုထိန်းချုပ်ထားပြီးတော့စစ်တွေမြို့တော်နဲ့တရုတ်စွမ်းအင်ရင်းနှီးမြှုပ်နှံမှုမှာအဓိကကြတဲ့ကြောက်ဖြူကိုပါဝိုင်းထားတယ်ဒါပေမဲ့စကောင်ချီတက်ကရော AA ရောတရုတ်ရဲ့အကျိုးစီးပွားကိုမထိခိုက်ပါဘူးဆိုတဲ့အာမခံချက်မျိုးပေးထားကြတယ်ဒါကလည်းမပေးလို့မရနော်တရုတ်ကတရုတ်ဘက်ကလှုပ်လို့ရှိရင်ကျွန်တော်မြန်မာပြည်မှာတိတိတတ်တရိုက်ခတ်မှာပေါ့ဒါကြောင့်လည်း AA ရံပြဲကိုတင်လိုက်ပြီမယ်ကြောက်ဖြူလက်တလောခြံထားခဲ့တာကိုချီရင်သိနိုင်ပါတယ်ခုဖြစ်နေတဲ့တိုက်ပွဲတွေကြောင့်ဒီစီးပွားရေးစင်ကြအောက်ကစီမံကိန်းတွေဖြစ်တဲ့ရခိုင်ပြည်နယ်တွေကကြောက်ဖြူဒီအထူးစီးပွားရေးဆောင်တဲ့ရေနံစီမံကိန်းကြောက်ဖြူစွမ်းအင်စီမံကိန်းရှမ်းမြောက်မှာဆိုမူဆက်ရွှေလီနေဆက်စီးပွားရေးပူပေါင်းဆောင်ရွက်မှုဆောင်ချင်းရွှေရောလင်းချမ်းနေဆက်စီးပွားရေးပူပေါင်းဆောင်ရွက်မှုဆောင်ကွန်လုံတရာစီမံကိန်းမူဆက်မန်လေးရထားလန့်ကချင်ပြည်နယ်မှာဆိုကမ်ပိုက်တီထိန်ချုံစီးပွားရေးပူပေါင်းဆောင်ရွက်မှုမြကြီးနားစီးပွားရေးဆောင်တွေအကုန်လုံးရပ်သွားဒါကြောင့်လည်းတရုတ်မူဝါဒအကြံပေးနဲ့ကြောက်ဖြူရေနံစီမံကိန်းမှာအဓိကကျတဲ့ China International Trust and Investment Corporation CITIC လို့ကုမ္ပဏီတွေနဲ့နှိစက်သူတွေကတရုတ်ဆိုးရွားနဲ့စစ်ကောင်စီကိုဖိအားပေးဖို့တရုတ်ဆိုးရွားကို
ိုက်တွန်းခဲ့တာရှိခဲ့တယ်။ဒီကလည်းစစ်ကောင်စီကိုလည်းနိုင်ငံရဲ့အာဏာပဟုကိုင်ထားတဲ့အဖွဲ့အစည်းနဲ့ဆက်ဆံမှာဖြစ်ပေမဲ့တစ်ဖက်မှာလည်းမြောက်ပိုင်းအဖွဲ့အစည်းနဲ့လည်းဇာတိုက်တွေ့ဆုံမှုရှိတယ်။မကြသေးခင်ကပဲစစ်ကောင်စီမပါပဲမြောက်ပိုင်းညီနောင်အဖွဲ့ကိုကုမင်းမှတိကျဆုံခဲ့တာရှိတယ်။ဒါပေမဲ့လည်းပြန်ကြည့်ရင်ဟိုက်ကင်ဆွေးနွေးပွဲတုန်းကလည်းအရင်ဟိုက်ကင်ဆွေးနွေးပွဲတုန်းကလည်းပြတ်သွားခဲ့တာဖြစ်ပြီးတော့တရုတ်အနေနဲ့မြောက်ပိုင်းညီနောင်သုံးဘွဲ့နဲ့အရင်တွေ့ဆုံပြီးမှစစ်ကောင်စီနဲ့ပေးတွေ့တာမျိုးဂျားဝင်ညီနိုင်ပေးမယ်ခြေလမ်းမျိုးလို့ယူဆလို့ရတယ်။တရုတ်ကချက်ချင်းဂျားဝင်အောင်မဟုတ်ပေမဲ့သူ့အကျိုးစီးပွားနဲ့ပတ်သက်ပြီးတော့ဘယ်ဖွဲ့ကပို့ပြီးအာမခံချက်ပေးနိုင်တယ်ဆိုတာမူတည်ဆက်ဆံရေးကိုပုံဖော်လာမှာဖြစ်တယ်လို့နော်မြန်မာနိုင်ငံကသူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေပိုက်ဆိုင်မှုတချို့လုံခြုံရေးမှာတရုတ်ကဓာတ်ရိုက်နီးလန်းနယ်လေပို့ပြီးတော့ပါဝင်လာနိုင်ပါတယ်။အခုရွှေ့နေတဲ့ဟာကပြောရလို့ရှိရင်တရုတ်ရဲ့အဲတောင်းတဲ့ဟာတွေကနည်းနည်းခက်စိတ်စိတ်ဖြစ်လာနေတာဒါတတိထားမစရာအချက်ဖြစ်ပါတယ်ဟုတ်ပြီနော်ဆိုတော့အခုကျွန်တော်ဒီမှာနိုင်ငံအနေထားမှာဆိုလို့ရှိရင်တော့တရုတ်ရဲ့အခမ်းအကဏ္ဍတော်တော်လေးကိုအရေးပါနေတယ်ဗောနော်အဲပြီးလို့ရှိရင်ပုံဝင်းမဆုံဝင်ဆာဆရာကောင်းတာကအခုဒီလောက်အကုန်လို့ရှိရင်တော့မင်းအောင်လန်ကတက်တန်းအကုန်သွားပြီဗောနော်ဆိုတော့တက်တန်းထိတ်မတူမလားဆိုတော့အခုတော့ကျွန်တော်ပြည်သူတွေစောင့်ကြည့်ရမှာဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်ဒီနေ့ဗီဒီယိုဒီလောက်ပါပဲအကျွန်တော်ရဲ့ channel ကိုအမြဲကြည့်ရှုအားပေးကြတဲ့တော်လန်ပြည်သူအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်ဗောနော်